ตาตาเยอะๆหนึ่งได้เลยไม่ทีนอ้าวอ้าป่าหนึ่งได้แต่ขาน่ะทัดที่ผิดตัวเราမျိုးนี่สิได้อะไรเปลี่ยนเล้ได้ขาเล้ก็ไม่เอาหรอกสรุปแล้วเนี่ยเปลี่ยนไม่ขึ้นมาไม่ขึ้นมาไม่ทีนอกตะคู่อ่ะดีปองนี่อ่ะตึกจีนได้ขาจ้ะတော့โหกั๊ดติกวนหมดสรุปแล้วตึกไม่ขึ้นได้อ้าวจนเราลูกจีนนี่แหละเมจีนแหละจนเราชื่ออ่ะลูกจีนก็ดิโหกระบาก็มาเดี๋ยวคักแค่ได้แม้ไปได้สนิทမျိုးတော့จนเราตะคามาไม่ได้อ้าวแล้วเ
ဒီနေ့ရောက်မှာဒီနေ့ရောက်မှာကလောက်ပထမမှုတွေဖြစ်လာမယ်ဆိုတော့လည်းမပြောနိုင်ဘူးပြီးတော့သူတစ်ခုလုံးမှာဘယ်လောက်ရှိမလဲဆိုတော့မထင်ပါနဲ့နောက်တစ်ခုကဟိုရုံးသားသားဖြစ်တဲ့လွဲချော်မှုလားဘယ်လို့ပြောကလားဆိုတော့လည်းကျွန်တော်စမ်းစစ်ရမယ်တေးကြတာကတော့တကယ်ကိုလွဲချော်မှုတွေရှိုံရှိမှတေးကြတယ်အခုကကျွန်တော်တို့ရောက်တဲ့ပြည်လိုက်လို့မပြီးသေးဘူးလေဘေးကွင်းမရတဲ့ ဒီရဲ့အားရှိတဲ့အဲ့အတွက်တော်တော်ဝမ်းပန်းတဲ့ငွေကြေးနေကြတဲ့သူတွေအများကြီးရှိတယ်